先着来二百公钱烤了，喏，先着快点，阿龙烤了，喏，来来，先着在阿妈看见阿龙比我比的，我看到你在家里拉没，家里拉不是，家里烤比嘛，先着卤肉来没，咖啡没，我搞不了，不是对没。Mene nyagale tawnai ma aida, mene nganai kwe nura, nanai kwe be aya dhile, no? Shambi ne miyao paya, da jo bian se pwede bian phela re su lo, bo no? Taimi yi na inga yi temero ne patate, no? Temero akuni ne pitu du du re, shibo bia, chano le se pia maina bo. Dama DNA liya jwe jora re, o ta jwe jora ra ro, ta se nasa kongbo no? 10276 yi ye, duriya line, lama bhi su bio chinyare.ဒုတိယ line ပေါ့ဗျာဒုတိယ line လို့ပြောတယ်အဲ့တော့ကျွန်တော်ခုနပြောသေးပထမ line လာတော့တော့ရုပ်တရက်ခံလိုက်ရတယ်ပေါ့ဒုတိယ line မှာထပ်ခံရတယ်ဆိုရင်တော့အဲ့ဒါတေးကြတယ်ဒီစက်အာနာမေဖွဲ့စည်းတည်တယ်ဒီစက်အာနာမေဖွဲ့စည်းရတော်တော်အရှက်ကိုနှစ်ချမ်းသုံးချမ်းမကကွဲမယ်အဲ့တော့ကို့အရှက်ကိုအကွဲခံမှာလားအကွဲခံမှာလားတော့ကို့အကူပဲစဉ်းစားအော်ပြီးခေါ်လိုက်ထလာလိုက်ပါလို့အဲ့အဲ့မှာအာမခက်ခက်ဘာမှမဖြစ်ဘူးလို့နော်ဒီဟာဘာလို့ကြီးအခွဲခေါ်ထားလို့ပြောအော်โอเคအဲ့ရှင်တော့ရပြီခေါ်ထားလို့ပြောရပြီโอเคဟုတ်ဒီပါကျွန်တော်တို့နားလည်းမသိဘူးလည်းလည်းချလိုက်ပါဘူးကျွန်တော်တို့ဒီကြားလည်းလည်းချလိုက်ပါဟောโอเคโอเคအရှင်တော့ပြောမယ်ကျွန်တော်တို့တာဝန်ထမ်းပါဆရာတော်ကလည်းအဖက်ကိုလည်းခေါ်လိုက်နော်ဆရာတော်ဖက်ကိုအလုံးခေါ်လိုက်ဟောဒါနဲ့ကျွန်တော်တို့အသက်အမခကြအလုံးပြောပေးတယ်အခုခဏလေးကြာရင်ကားကြီးလာမယ်ကားကြီးလာပြီးကားနဲ့သွားပြီးမှဆရာတော်ကိုလူမြောက်နေနေထားပေးမယ်အကောင်းဘုံကိုဆုပေးမယ်ဒီဆရာတော်ပြန်ဖို့တော့လည်းလက်ရှိအပြည့်ဝလည်းလုပ်ပေးမယ်ဟောဟုတ်ပြီဆရာတော်ဘာမှမကြောက်နဲ့ဘာမှအမငယ်နော်အခုချိန်မှာဒီလိုဒါအရှင်းအနေဒီရှိနေလို့လက်လေဒီလေခါလေးစီထားတာဟုတ်ကဲ့ဆရာတို့အားမဆက်ဆက်တို့ပြောပါအားလုံးပေးရနော်ဟုတ်ကဲ့ဆရာတို့ဘာမှကြောက်ရမလို့ဟုတ်ပြီလားအရှင်ဆရာဆရာတို့ခဏနေကြရင်ဒီတို့ဒီမိုးတွေတို့ဒီဝတ်တို့အပေါ်ပဲဘုန်းတို့ဒါလေးလာတူလိမ့်မယ်ခဏနေကြရင်တော့ပေါ့လေတက်ပြီမဟုတ်ကဲ့ဟုတ်ကဲ့အဲ့လိုအနေမျိုးတဲ့ဗီဒီယိုဖိုင်ကြောက်တာကလေဆရာတို့ဘာမှအကြောက်ရမလို့ဘူးနော်ဆရာတို့တကယ်ချင်းနေဆရာတို့ဒီပေါ်တကယ်ချင်းအောင်ခေါ်လိုက်ဘုန်းကဘုရားဘုရားရှင်ရပါပဲနော်အဲ့ထဲမှာရှိတဲ့ကိုခေါ်လိုက်ဟုတ်ကဲ့အမကတပ်ပြီးတယ်ဒီကဆူနေဒီကဆူနေဒီဖက်နေတာဘုရားရှင်တော့ကောက်ကုန်ဖက်လာပါမနေ့ညကလည်း3နာရီမှအိပ်တာမနေ့9နာရီခွဲနှိုးတာ2နာရီခွဲပဲအိပ်ရသေးတယ်နော်ရှမ်းပြည်နယ်မြောက်ပိုင်းကတကြောပြန်စစ်ပွဲတွေပြန်ဖြစ်လာတယ်ဆိုတော့ဘောနော်တိုင်းပြည်အရေးနိုင်ငံအရေးတက်မတော်နဲ့ပတ်သက်တဲ့နော်တက်မတော်အားကိုးနေတဲ့ပြည်သူလူထုတွေအရေးပေါ့ဗျာကျွန်တော်တို့လည်းစိတ်ပင်ပန်းတာပေါ့အဲ့တော့တခုပြောချင်တာကြောင်မဲအခြေအနေဆိုးတယ်ပေါ့နော်ကြောင်မဲအခြေအနေဆိုးတယ်ကြောင်မဲက900နှစ်တက်ကိုအရင်ဆုံးဝင်တိုက်တာဝင်တိုက်တော့သူတို့တလောင်းတက်လက်ကြံခဲ့တယ်ပေါ့နော်ကြံခဲ့တော့ဒီကောင်လေးအစာမကြည့်ဘူးနဲ့ထင်တယ်အခုကြောင်မဲရဲစခန်းကိုဝိုင်းတိုက်နေတယ်ကြောင်မဲကြောင်မဲမှာတော့အမှန်တိုင်းပြောမယ်နော်တပုံအင်အားများတယ်အဲမိုးလေဝသအခြေအနေရောလေရင်ပြုတ်ကူပေးလို့ရတာမရတာတော့ကျွန်တော်လည်းမသိဘူးပေါ့နော်အဲကြောင်မဲကြောင်ဒါလက်ရှိကြောင်မဲအခြေအနေနောက်တစ်ခုကနောင်ချိုအဲနောင်ချိုရဲ့ကျွန်တော်တို့ဒီဘက်အခုကျွန်တော်ဆွမ်းနာမနက်ကပြောသွားတဲ့ရွှေညောင်မေပေါ့နော်ဒါနောင်ချိုအပိုင်းထဲမှာရှိတယ်ရွှေညောင်မေစခန်းကတော့ကျွန်တော်တို့စနီးပြူအားရဘာကြောင့်လဲတော့မပြောလို့ပြန်ဆုတ်လိုက်တယ်အုံမတိစာတင်ကျောင်းမှာရှိတဲ့ကျွန်တော်တို့တက်မတော်ရှေတန်းရောက်နေတဲ့တက်မတော်သားတွေအားလုံးပြန်ဆုတ်တယ်ပြန်ဆုတ်ပြီးတော့မှကျွန်တော်တို့ဗန်မွေးမှာနော်စစ်အခြေချားသဘောမျိုးအခြေဆိုင်သဘောမျိုးနဲ့ဗန်မွေးရဲ့နော်ရွာလေးပေါ့နော်အဲ့ရွာလေးကိုကာဝယ်ဖို့အတွက်ဖြစ်မှာပေါ့နော်အဲပြန်တော့ဆုတ်သွားတယ်အကြောင်းတရားတော့ရှိနေမယ်လက်ရှိကတော့ဘိုးရွာနေတယ်နေရင်တက်လို့ရတယ်မရတယ်ကျွန်တော်မသိဘူးနောက်တစ်ခုကနေတက်လို့ရရင်ဒီဘက်က MR35 တော့မလွတ်ပါနဲ့ MR35 အတွက်ကိုဒီကောင်တွေကကန်တာပေါ်တွေမှာ 4V ပေါ်တွေမှာ Hijack ပေါ်တွေမှာ MIOR ဟောတွေစင်ထားတယ်ပေါ့နော် Point 5တွေနော်ဟို MR35 ကိုပြစ်လို့ရမယ်အတောင်ကျောပေါ်နေပြစ်လို့ရမယ်ຢာတွေစင်ထားတာလို့သတင်းကြားရတယ်အဲတက်မတော်ကရွှေညောင်မရနေပြီတော့မှလေချင်းခွေမှာပေါင်းထားတယ်။အုံမတိယဗန်မွေးမှာပေါင်းထားတယ်။နော်ဒါတက်မတော်ရဲ့စင်ကြီးပြူဟာရကတော့အေးဆေးပါပဲ။နောက်တော့အင်ဂျင်မြိုင်တက်ကလည်းလုံးဝမကြသေးပါဘူး။တက်ကလုံးဝမကြသေးဘူးပေါ့နော်။တက်ကတော့ဒီတိုင်းပဲဆက်လက်ရည်တည်နေသေးပဲ။နော်မကြသေးဘူး။နောက်တော့အင်ဂျင်မြိုင်တက်မှာအခုကြာဟိုတိုင်းမှုကရောကလည်းမရရာတော့တမျိုးလုံးကတော့တိုင်းမှုကရောစကပင်းမှာအဲတက်လိုက်ပြီလို့ပြောတယ်တိုင်ရင်ဘူးကတော့
မူးထင်လင်းအောင်နဲ့တင်တယ်နော် ODS ဘတ်စင်64ရနော်ဒါပေမဲ့မိတို့ပင်ဆိုစေကမူတက်မလို့သားတက်မလို့သားပဲပေါ့နော်ရဲတော်မသိသီးတော်ငရေမလာပဲအားလုံးပဲ fighting ပါနော်ဟိုကျွန်တော်တို့လည်းအဲတက်နိုင်တဲ့ဘက်ကနေပြီးတော့ပံမှုကူညီပေးပါမယ်လိုအပ်တဲ့အဲဆေးဝါးတို့အဲစားတော့ကုန်တို့အချိုရီတို့ပေါ့နော်ကျွန်တော်လည်းဒီမှာစီစဉ်ပေးနေတယ်အားလုံးအားတင်းထားပါနော်မြမတက်မလို့ရှိနေသည်မြမပြည်ကအငြိမ်းစမ်းဆုံးနေရာကိုရောက်အောင်သွားနိုင်မယ်လို့ထင်ပါတယ်နော်ရှမ်းပြည်နယ်မြောက်ပိုင်းပေါ့နော်မြောက်ပိုင်းအခြေအနေသိကျင်တဲ့လူတွေကအဲကြောင်မဲပေါ့နော်ကြောင်မဲမှာလည်းတော်တော်ဆူဆူရွားဖြစ်တယ်ကြောင်မဲမှာကတော့လင်းရင်ပြစ်ကူမလာဘူးလို့တော့ပြောတယ်ပေါ့နော်နောင်ချူမှာကတော့လင်းရင်ပြစ်ကူနဲ့ပြစ်တယ်အဲတတိငါးကိုမနဲ့ထဲရပေါ့နော်ကျွန်တော်တို့ပြောမယ်ဆိုရင်နောက်ပိတ်ငါးပေါ့နော်ကျွန်တော်တို့တက်အနေအထားနဲ့ပြောရင်တော့အဲ့လိုမျိုးဟိုဝင်လောက်တာတွေရှိတယ်ပေါ့နော်ဒါပေမဲ့အခြေအနေရကကျွန်တော်တို့ကစစ်နည်းဘူဟာရပြန်တုံးတက်မယ်ဆိုလို့ရှိရင်သူတို့ကမျိုးတွေကိုတော့ဝင်လာတယ်မျိုးတွေကိုဝင်လာတဲ့အနေထားမှာကအဲတက်မတော်ဘက်ကပေါ့အားနေချက်အားသာချက်ကိုပြောမယ်ပေါ့နော်တက်မတော်ဘက်ကတော့တင်းအားဖြင့်ဒီရန်သူတွေအကြမ်းဖက်တောင်းရန်သူတပုံတွေဝင်လာတာကိုမသိတာကျွန်တော်တို့တင်းအားနေချက်ရှိတယ်နော်ဒါပေမဲ့တကယ်တိတိဆန်ဆန်ဝင်လာပြီးတော့မှဝင်လာပြီးတော့မှပေါ့နော်သူတို့ခုကြောင်မဲနောင်ချိုတီဘောဆိုကြပါသေးပါတော့ဝင်လာပြီးတော့မှသူတို့ခုလာတိုက်နေတာအဲ့တက်တက်တက်ကိုသူတို့ရအောင်မတိုက်နိုင်ဘူးအဲ့မှာတည်းကဒါကကျွန်တော်တို့စင်ဒီဗျူဟာရရလဲစောင့်ကြည့်တဲ့သဘောပဲပေါ့တကောင်နေဘလောက်ထိလုံနိုင်လဲပေါ့နော်သူတို့လာရတာကလဲသူတို့က ADNN MND တို့ပေါ့နော်ဒါဒီ PDF တွေကသူတို့လာရတယ်ဆိုတဲ့အနေထားကဟိုတာမန်နေထားမဟုတ်ဘူးလေနော်အဲဒါမှနေရမို့တော့သူတို့တက်တက်တက်ကိုရအောင်မတိုက်နိုင်သေးဘူး။เนาะကြောင်မဲမှာလည်းကျွန်တော်ပြောတဲ့900နှစ်တို့အဲမှာကြောင်မဲမှာဆက်ကကတက်တို့ပေါ့ရှိတာ ਉ မရဘူး။เนาะပြီးလို့ရှိရင်နောင်ချိုမှာဆိုရင်တစ်တစ်လေးတစ်တစ်ငါလည်းမရဘူး။เนาะအဲအဲ့တော့နောင်ချိုရဲ့ကျွန်တော်ယထာတန်လန်အောက်ဖက်ကအားလုံးက PDF တွေကြီးပဲကြားလာပြီ။ PDF တွေမိန်းကလေးရောယောက်ျားလေးရောတော်တော်များများကယထာတန်လန်အောက်ဖက်မှာအားလုံးက PDF တွေပဲ။ဒါပေမဲ့တချက်ကျွန်တော်အမြဲတမ်းကျွန်တော်ပြောနေကြစကားရှိရတက်မတော်ဘက်ကပေါ့နော်ဒီလိုဆရာတတို့ပေါ့နော်ဟိုဒါတွေကပြည့်ကျွန်တော်မုံပါပဲအဲ့လူတွေကကျွန်တော်မုံပါပဲသူတို့ဘာမှသတင်းမထောက်လိုက်နိုင်ဘူးကျွန်တော်ပြောခဲ့ပြီးပြီနော်ဟိုဟိုကြောက်ကားတို့တစ်ကားတို့ဟိုပတ်စံရမယ်ကားဆိုသူတို့အကုန်သိတယ်အခုလိုရန်သူရင်အားအလုံးရင်းနဲ့နောင်ချိုမှလည်းရောက်တယ်အကြောက်မဲမှလည်းရောက်တယ်တီဘိုးမှလည်းရောက်တယ်နေရာတိုင်းမှရောက်တယ်သူတို့မသိဘူးပေါ့နော်ကျွန်တော်တော်မှသိတယ်ဗျအရသာ25ရက်နေ့26ရက်နေ့မှာတိုက်ပွဲပေါ်ဆောင်တော့မယ်ဆိုတာကျွန်တော်သိတယ်အာကျွန်တော်ကဘာလို့သိတယ်ဗျပြည်သူလူထုကမြန်မာတနိုင်ငံလုံးမှာစပီကာမှာအမှန်တိုင်းပြောပြတာကျွန်တော်နံပါတ်1ဖြစ်နေတာအဲ့ပြည်သူလူထုကကျွန်တော်ဒီပြည်သူလူထုကလည်းတို့ကအမိပပပရေးဘူးအာတိုင်းပြည်ကိုကောင်းစေခြင်းနဲ့အေဂျင့်စေခြင်းနဲ့ဒီလိုစစ်ပွဲတွေအနှိမ့်ထားအာရုံတွေတို့မမြင်ကျွန်တော်ပဲလာပြီးတော့အခုညတောင်းပြီးပြောခိုင်းလို့ကျွန်တော်သိတာနော်အဲ့တော့ခင်ဗျားတို့နော်တော်လေးကိုမကြိုင်းကြရင်တိုင်းပြည်ပေါ်မှာတစ္ဆာပေါ်မှာအဖွဲတိုင်းပြည်အပေါ်မှာရောအဖွဲစည်းပေါ်မှာရောကိုတက်မတော်သားတွေပေါ်မှာရောခင်ဗျားတို့တော်တော်မကြိုင်းနေအောက်တန်းစားနေနော်အဲ့တော့အခုဓာရီကကျွန်တော်က10မိနစ်ဖိုင်မရဟိုပါပဲအတန်ဖိုင်မပြောလို့ရတယ်တော့ကျွန်တော်အမြန်ပဲပြောမယ်ကိုခံရနေပြီးတော့မှကား3စီးနော်ကား3စီးအဲသူတို့ပြောတာကတော့ဟိုကြီးစားစစ်သားတို့ဘာလို့တော့ပြောတယ်လာရှိုးရောက်နေတယ်လာရှိုးဘုံဘုံ14မိုင်ပေါ့နော်လာရှိုးဘုံဘုံရွာမှာအဲ့ဒီမှာကတော့အင်အားတွေဖြည့်တင်ထားပြီးပြီလာရှိုးမြို့ကို3လအတွင်းအပြတ်တိုက်မယ်လို့နော်အကြံဖက်တောင်းကျန်သူတပုံဘက်ကနေပြီးတော့မှပြောလာတာတွေရှိတယ်တင်းတွေအတိအကျကြားရတာနောက်တစ်ခုကသူတို့ကစံစီစားငရုတ်ချက်သွန်ပါအကုန်လုံးဖြတ်တော့မယ်လမ်းနေခုနောင်ချိုတီဘောကြောင်မဲအဲ့လမ်းနေအကုန်ဖြတ်မယ်ဗျကျွန်တော်ပြောချင်တာသိရမလားဖြတ်မယ်အခုဒီမှာလာချိုသတင်းညီမာလေးတဲ့လာနေပြီဖုံးလာနေနော်ကျွန်တော်မပြောတော့ကျွန်တော်ဒါလေးအရင်ပြောမယ်ဒါကျွန်တော်ခဏစောင့်နော်ကျွန်တော်ဒါပြီးဒီဖုံးနံပါတ်ကိုကျွန်တော်ပြန်ဆက်ပြီးရင်လာချိုအခြေအနေကိုကျွန်တော်ပြောပြပေးမယ်အဲ့တော့ကြတော့ဟ
ဥပကနေလာနေတယ်ပေါ့နော်လာနေတဲ့အကြောင်းတရားတွေရှိတယ်ပေါ့နော်အဲရှိတယ်လာရှုံမျိုးကတော့အထူးသတိရှိရမယ်ပေါ့နော်တို့ဒီနောင်ချိုးတို့ကြောင်မဲတို့ဒီဘောတို့ကိုလောက်တာကအကြောင်းရှိတယ်ပေါ့နော်ရှင်ပြီပြောတာဒါပေမဲ့နောင်ချိုးတို့ကြောင်မဲတို့ကဘာမှဖြစ်သေးဘူးအခုချိန်ထိစိတ်ရဲ့သဘောတရားမှာကျွန်တော်တခုပြောပြမယ်ပေးတာတွေယူတာတွေရှိကြမှာပဲနော်အဲအဓိကကဟိုကျွန်တော်တို့တက်မတော်ကာကွယ်ဦးစီးချုပ်ဦးမင်းအောင်လိုင်းနော်ဒူချုပ်ဦးစိုးဝင်းတို့ဘာဆက်လုပ်မလဲဆိုတာကိုတော့ကျွန်တော်တို့ကသိကျင်တယ်เนาะတိုင်းပြည်ကဒီလိုလားဟုတ်လားကျွန်တော်တို့ကဟိုစစ်ကိုမလိုလားဟုတ်ပြကျွန်တော်စစ်လည်းမတိုက်ချင်ဘူးဟုတ်လားတို့ရဲ့နေမီတွေအရာကျွန်တော်တို့ရာဇဝင်အရာရှိခဲ့တယ်ဆိုရင်ပေးလိုက်မရှိခဲ့ဘူးဆိုရင်အပြတ်တိုက်ကျွန်တော်တို့ဒါပဲလူကျင်တော့တယ်ဘာပဲပြောပြည်သူလူထုတွေခင်ဗျာဟိုကျွန်တော်တို့ကတိုင်းပြည်ခေါင်းဆောင်တယောက်ဆိုတာကဟိုကျွန်တော်စိတ်နဲ့ပြောမယ်ဆိုရင်စိတ်ဓာတ်အတတ်နဲ့စိတ်နှလုံးဖြူစင်တယ်တည့်ရမလား၅ပါးသီလလုံးတယ်ဗျာအတတ်နိုင်ဆုံးဟုတ်တယ်မလားကိုပြည်သူလူထုကိုစိတ်ဆင်းရအောင်မလုပ်ဘူးဒုက္ခရအောင်မလုပ်ဘူးဟုတ်လားမကောင်းတာအောင်မကောင်းတာမြင်ချရမှာပဲအဲ့ဒါမကောင်းတာအောင်မြင်တော့တိုင်းရင်းသားတွေဟာဒီလိုမျိုးဖြစ်လို့အာမင်းတို့ကိုယ်ကိုယ်တိုင်ကိုယ်ကပါဝင်ခဲ့လို့မင်းတို့ကိုယ်တိုင်ကိုယ်ကတတ်မလို့နဲ့မပူပေါင်းခဲ့လို့ဆိုတဲ့စိတ်တွေကနောက်မှာပဲထားကျွန်တော်တို့ကစစ်ကိုစစ်နဲ့တူအောင်ပဲတိုက်ရမှာဟုတ်လားအဲ့တော့နောင်ချိုးကြောင်မဲတို့ဘာလို့မှမဆိုဒီနေ့နောင်ချိုးမှာကတော့ไฟเตอร์นี่ดาวช็อปปิดไปแล้วรอบที่คู่ก็ไอ้มาเราโดนแตกสิเลยป่ะเนาะไอ้แตกโกเลยดีญาဝင်ลงมาဆိုတော့ตะดิ้นนี่จ้าနေရတယ်နေกินတော့တော့ဖြစ်တယ်ဒီဘက်ကနေပြန်တွယ်လိုက်တော့လန်လန်จ้าသွားတယ်အဲ့တော့အချမ်းဘတ်တောင်းချမ်းသူတပုံရဲ့အင်အားကသူ့ဘသူအင်အားပဲဘလောက်ပဲရှိစီကာမှုအခုချိန်ဒီရှမ်းမြောက်ကိုเนาะတိုက်ပွဲပေါ်ဆောင်လာတာသူတို့ဘယ်တက်มาလဲမသိနိုင်တယ်လို့ဘယ်မျိုးมาလဲမသိနိုင်တယ်ဒီဘောလည်းမသိနိုင်ဘူးကြောင်မဲလည်းမသိနိုင်ဘူးအဲနောင်ချိုးလည်းသူတို့မသိနိုင်သေးဘူးပေါ့နော်တိုက်ပွဲကတော့ဖြစ်ပွားနေတယ်အဲ့တော့ပြည်သူလူထုတွေအရန်စိုးရိမ်နေမှာကြောက်လို့ဆောနာကျွန်တော်လွန်ခဲ့တဲ့10မိနစ်လောက်ကရှိမယ်လေရင်ပြန်သွားတယ်နော်လေရင်ပြန်သွားတယ်အဲ့တော့ကျွန်တော်တို့ကဟိုပွင့်နေပြောနေတာကဟိုသူတို့ကတော့မှကျွန်တော်တို့အခုအစ္စရေးဆဲရဲ့ဟိုဘက်မှာဆိုရေဝင်တို့ရင်မောင်းတန်တို့အုံမတီးတို့ပေါ့နော်အဲ့နေရာတွေအထူးတောင်မှတိုက်ပွဲကပေါ်ဆောင်လာပြီဆိုရင်ကျွန်တော်တို့တက်မတော်ကာကွယ်ဦးစီးချုပ်အနေနဲ့ဘောနောအဲဘာတွေလုပ်တင်လဲနောက်တစ်ခုကဟိုကျွန်တော်တက်မတော်သားတွေဘောနောကျွန်တော်တက်မတော်သားတွေကတနက်ကင်ပြီးတော့တာဝန်ထမ်းဆောင်နေတာဖြစ်တဲ့အတွက်စိတ်တက်မကြပါနဲ့နော်စိတ်တက်မကြပါနဲ့ဟိုကျွန်တော်ရဲ့ဖုန်းနံပါတ်က083 933 3936နော် 6808 4လုံးနဲ့4ပဲ4လုံးပြီးနောက်ကနဲ့ဆက်တွေ့လာခဲ့ပါခင်ဗျားတို့အောက်ကနေစစ်ဗျူဟာမူတွေကနေပြီးတော့မှเนาะတခြားအကြောင်းတရားနဲ့မရောက်ခဲ့လို့ရှိရင်ကျွန်တော်ဒီလေလိုင်းပုံကနေအဲလေပြက်ကူတို့ပေါ့နော်ဒီဟောပေါ့ဟိုလက်လက်ကြီးပြက်ကူတို့ပေးဖို့အတွက်ကိုကျွန်တော်လည်းအတတ်နိုင်ဆုံးအော်ပေးပါမယ်ကျွန်တော်ဒီလိုအော်ပေးတာဒီကျွန်တော်နိုင်ငံအတွက်ကျွန်တော်တို့လူမျိုးအတွက်ဘာသာသာသနာအတွက်ကျွန်တော်တို့တက်မလို့အတွက်ငြင်းစန်းစွာနေထိုင်ခြင်းနဲ့ပြည်သူလူထုအတွက်ကျွန်တော်အော်ပေးရခြင်းဖြစ်တယ်เนาะခင်ဗျားတို့ပြောလာခဲ့ပါเนาะအဲ့တော့စင်ဒီဗျူဟာရာတော့ရှေတန်းစစ်မြေပြင်မှာတာဝန်ထမ်းဆောင်နေတဲ့စစ်ဗျူဟာမူတွေပဲတိလိမ့်မယ်เนาะအခုတော့လူတွေကအလန်တကြားနဲ့အဲ့လိုမျိုးပြောလာတယ်အခုကျွန်တော်ကအကြံဘက်တောင်းကျန်းသူလက်နက်ကင်တပုံတွေကိုမေးနေတာနောင်ချိုးပဲတက်ကိုရသွားပြီတော့တစ်တစ်လေးတော့တစ်တစ်ငါးတော့ရှိတယ်ကြောင်မဲပဲတက်ကိုရပြီတော့เนาะအဲ့တက်တွေကိုအရင်ရောက်အောင်တိုက်ပွားเนาะတက်တွေထဲမှာရအောင်တိုက်ပြီးမင်းတို့အိုက်တက်တယ်မှာမင်းတို့ဟို TNN နေတက်ဖြစ်သွားပါပြီလို့ဗာဗီတို့မှာပြောပါတော့ဒါပေမဲ့တိတ်တော့စိတ်မပူနဲ့ဒါပေမဲ့တက်မတော်ကပြတ်သားဖို့တော့လိုလာပြီအချိန်ကြောက်လာပြီဖြစ်တယ်တက်မတော်ကကိုယ်ဦးစီးချိုးဦးမေအောင်လိုင်းအောင်ပေါ့နော်အဲ့တော့ကျတော့လာချိုးကို3လအတွင်းအပြတ်တိုက်မယ်ဆိုပြီးတော့တော့ပြောနေကြတယ်ပေါ့နော်အဲ့တော့နောင်ချိုးယထာတန်လိုင်းအောက်ဘက်မှာအလုံးက PDF တွေဖြစ်တယ်တခြားအကြောင်းတွေရှိသေးတယ်ကျွန်တော်ကအခု Facebook လည်းဖွင့်ထားပြီးအဲ TikTok account လေးလည်းကျွန်တော်ပြောမယ်နော်ကျွန်တော်ရဲ့ TikTok account ကလေးကိုဒီ TikTok account ကတော့ကျွန်တော်ကနေပြီပေါ့နော်အဲ TikTok account လေးကျွန်တော်ပြောထားမယ်ကျွန်တော်နဲ့သတင်းမပြတ်မလက်ချင်တဲ့လူတွေပေါ့နော် TikTok account ကကျွန်တော် TikTok account ကNOD note 2R998 ပေါ့เนาะ NOD note
တွဲအာ998ရှေ့မှာတော့အမ်စာပေါ့နော်အီဟိုပါတာပေါ့အဲ့မှာအလာခဲ့ပြီးပါနော်ကျွန်တော်ဒီအကောင့်ကကျွန်တော်ကြတော့မှာဖြစ်တယ်အဲ့တော့ကျတော့ပြည်သူလူထုတွေမစိုးရိမ်ပါနဲ့တခြားလူမှုရေးကိစ္စတွေလည်းကျွန်တော်လိုင်းပေါ်မှာပြန်ပြောပြပါမယ်အခုကတိုက်ပွဲအတွက်ရေးကြီးနေတယ်နော်ကျွန်တော်ခဏနေပြန်ဆောင်လေရင်ပြန်သွားတာရယ်ကျွန်တော်ဖုန်းလာရှုကဖုန်းလာနေရရှိရယ်ကျွန်တော်ပြန်ပြောပြမယ်နော်မြန်မာပြည်အများဆုံးငြိမ်းချမ်းပါစေတက်မလို့သားတွေဘေးအနေကင်းရှင်းပါစေနောက်တန်းမိသားစုတွေနဲ့အများဆုံးပြန်လည်ပေါင်းစပ်နိုင်ပါစေလို့ကျွန်တော်မေတ္တာပို့ဆုတောင်းပေးတယ်ကျွန်တော်တခုပြောနေတာစိတ်မပါဘူးအားမရအောင်ကျွန်တော်ပြောချင်တာတွေအများကြီးရှိနေတယ်နော်ဒီနေ့တော့တိုက်ပွဲသတင်းလေးတွေနဲ့စကြတာပေါ့ဗျာနော်တိုက်ပွဲသတင်းလေးတွေစကြတာပေါ့တိုင်းပြည်ကနည်းနည်းလေးမှတည်ငြိမ်မယ်မကြောင်းတိုက်ပွဲတွေရထပ်ပြေတိုက်ပွဲတွေရထပ်ပြေနော်တိုက်ပွဲပြီးတိုက်ပွဲတိုက်ပွဲတိုက်ပွဲနဲ့ဆိုတော့ဒီတိုက်ပြည်ကလည်းတည်တိုင်းပဲဗျာကျွန်တော်လည်းတော်တော်လေးတော့ကြည်ပြီးစိတ်ထဲမှာတော့မချမ်းသာလာပါဘူးတိုးတော်လဲတာမမရတာချကြပေါ့ဘာတန်းတာမမရတာချကြပေါ့ဘယ်နာတွေဖြစ်လဲဆိုတော့အခုအားလုံးဟုတ်ပြီတဲ့အတိုင်းဟိုဘယ်နာတွေဖြစ်လဲဆိုတော့ကြောင်မဲနောင်ချိုမိုးကုတ်မတရားအဲ့တကွင်းပေါ့ဗျာနော်အဲ့တကွင်းထဲမှာပတ်ပတ်လဲပေါ့နော်ပြောနေဘယ်လိုခေါ်မလဲအဲ့ဒါကိုကျွန်တော်တို့ခင်ဗျားတို့မြေပေါ်မှာသွားကြည့်မယ်ဆိုရင်ဘယ်လိုတွေ့ရမလဲဆိုတော့အပေါ်မှာမိုးကုတ်မိုးကုတ်နဲ့အောက်ကနည်းနည်းဆင်းကြောင်မဲမျိုးဆောင်တို့ဒလွယ်ကုတ်လေးဆင်းလိုက်ကြောင်မဲကြောင်မဲကနေအောက်ကနည်းနည်းဆင်းလိုက်လို့ရှိရင်နောင်ချိုနောင်ချိုကနေဒီဘက်ကိုကန့်လိုက်ဖြတ်ဖြတ်ထိုးလိုက်ရင်မတရားမရရနဲ့အပေါ်တဲ့ပြန်ထောက်တက်လိုက်မိုးကုတ်ပြောရရင်တော့စတုရန်ပုံလည်းမကြစတုခံပုံလည်းမကြအဲ့လိုပေါ့နော်အဲ့ပတ်ပတ်လေတဝိုက်ထဲမှာအဲ့ပွင်ထဲမှာဒီနေ့တိုက်ပွဲကြီးကြီးစားဖြစ်ပါတယ်ကြီးကြီးဖြစ်ပါတယ်ပြောရရင်ကြောင်မဲမြို့ပေါ်မှာဖြစ်တယ်နောင်ချိုမြို့ပတ်ကြလေတဝိုက်မှာဖြစ်တယ်မိုးကုတ်မြို့ပတ်အနားလေးမှာကပ်ပြီးဖြစ်တယ်မတရားမြို့လည်းကောင်းတော့မဟုတ်ဘူးပေါ့မြို့နားလေးမှာကပ်ပြီးဖြစ်တယ်တိုက်ပွဲစရိုက်ဖြစ်ပါတယ်တိုက်ပွဲစရိုက်ဖြစ်ပြီးတော့အာတော်တော်လေးတော့အခုဟိုညနေပိုင်းတော့နည်းနည်းငြိမ်ကြပါလေလို့ကြားတယ်မနေ့ကလေးကထပြီးတော့တရင်ကမနေ့မိုးလင်းကလေးကကျွန်တော်တို့ကဒီတိုက်ပွဲဖြစ်တဲ့တရင်ကကြားနေပြီကြားနေကြတော့ကြားနေတော့ဟိုဘဲကနေဘလို့စအတီးပြောမှမသိဘူးမှန်တိုင်းပြောတာဘလို့ဒီပြောမှမသိဘူးဆိုတော့တိုက်ပွဲတော့ဖြစ်တာတော့သိတယ်လीတိုက်ပွဲကဘသူတွေနဲ့ဘလို့တိုက်ပြီးအင်အားဘလောက်ပါပြီးဘလို့တိုက်လို့ဘလောက်တော့တည်ပြီးဘသူတွေကဆုံးရှုံးဘသူကနေနာအဲ့ဟာတွေကကြတော့ပြဿနာကျွန်တော်တို့ကစစ်မြေပြင်မှာရှိနေတာလည်းမဟုတ်စစ်မြေပြင်တရင်တော့လုံးလို့ကလည်းမရဒီခကြီးကအဲ့တော့မသိဘူးဒါပေမဲ့အနည်းအဆုံးသိတာကကြောင်မဲမှာတိုက်ပွဲဖြစ်တယ်မျိုးထဲမှာတိုက်ပွဲတွေဖြစ်တော့ကြောင်ဝဲမျိုးမှာဒီလိုဆိုတိတ်ဆဲပြီးတော့တနတ်တန်ဒီလက်နဲ့ကြည့်တဲ့ဖုံးတိုင်းနေကြားတယ်ပေါ့ဗျာနော်ဖုံးတိုင်းနေကြားရင်နောင်ချုံမှာလည်းဖြစ်တယ်နောင်ချုံဘယ်သူနဲ့ဖြစ်တာလဲဆိုတော့ DNL နဲ့ဖြစ်တယ် DNL တို့ဘာလို့ကကြောင်မဲနောင်ချုံတို့ဘာလို့ဒါဝင်ပြီးတော့တိုက်ခိုက်မှုလုပ်တယ်ပြီးတော့မိုးကုတ်ဘက်မှာတိုက်တယ်ပြီးတော့မတရားဘက်မှာတိုက်တယ်ဆိုတော့အဲ့ဒီတိုက်ပွဲတွေမှာမတရားဘက်ကတိုက်ပွဲမှာ mentally PDF တွေကဝင်ပါတယ်နောင်ချုံဘက်ကဝင်ကူပေးတဲ့သဘောရှိတယ်ကြောင်မဲကတော့ DNL နဲ့တိုက်တယ်မိုးကုတ်ကတော့ DNL နဲ့တိုက်တယ်ဆိုတော့ပြောရရင် DNL နဲ့mentally pdf เนี่ยปูปองภพเนี่ยนี่พี่รอคนน่ะเนี่ย4คู่มาမြို့ว่าမြို့เนี่ยပြောရင်จောင်းแม้หนองชูมูกุมริยาไอ้เนี่ยนี่มาဖြစ်တယ်ပေါ့มริยาဆိုလို့ရှိရင်လေချောင်းရံကာဝေးတက်ရှိတဲ့ညာပေါ့သူတို့ဝင်တိုက်ဖို့ကြိုးစားတာဒါပေမဲ့ဒီနေ့အတီတော့အေးစစ်စစ်ပဲဟိုဘယ်လိုခေါ်မလဲဟိုဆုံရှုံသွားခြင်းတက်ကဆုံရှုံပြီးတော့သွားခြင်းတော့မရှိဘူးလို့သိရတယ်จောင်းแม้လည်းအဲ့လိုပဲจောင်းแม้မြို့ကြီးကို tnl ထိန်းချုပ်သွားနိုင်ခဲ့ပြီဆိုလို့လည်းပြောလို့မရဘူးหนองชูလည်း tnl ရရသွားတယ်လို့မကြဘူးเนาะတိုက်ပွဲဖြစ်ခဲ့တာတော့သိကြတယ်ဖြစ်ခဲ့တာတော့ဖြစ်ခဲ့တယ်အဲ့မှာကြောင်မဲမှာတော့လူအနေငယ်ထိခိုက်တန်ရရှိသေဆုံးမှုတွေရှိတယ်လို့သိရတယ်အရသားတွေပေါ့နော်။အဲဆိုလက်နက်ကြီးတွေကြားတယ်အပြန်လန်ပြစ်ကြောက်ခတ်ကြတဲ့အချိန်မှာဂျားထဲမှာအရသားပြည်သူတွေကညက်ပြီးတော့တေးရတယ်ဖြစ်စင်းနေဖြစ်တယ်။ဒါကြောင့်ဒီတိုက်ပွဲကြောင့်သေဆုံးရတဲ့လူတွေနဲ့ကြောင်မဲမှာတော့အနေငယ်ရှိလာတယ်။မိုးကုတ်မှာတော့တိုက်ပွဲကြောင့်ဆစ်ရှောင်နေရတဲ့ဟာတွေရှိလာတယ်။ဟိုမိုးကုတ်မှာဆစ်ရှောင်နေရတဲ့ပတ်သက်လို့ပြောရကြည့်ဆိုရင်နော်ဟိုကျွန်တော်ကြည့်နေကြကော်မလေးချောချောလေးတောက်ခဲ့တစ်တော်ပေါ့နော်။ပြောရတယ်လို့မကောင်းပါဘူး။တရင်ပါနော်။တရင်လို့ကြည့်ပါနော်ကျွန်တော်တရင်လို့ပြောတာနော်။ကျွန်တော်ကြည့်နေကြကော်မလေးချောချောလေးတောက်ခဲ့တစ်တော်တက်တော့မှာအကောင်မလေးကိုယ်တိုင်တင်ထားတာစစ်ရှောင်နေရပြီတဲ့နော်ပြောမလို့ပြီးမဘက်ကနေပြန်သွားတာမှာတိတ်မှမကြသေးဘူးကိုယ်လည်းရောက်ပြီးတိတ်မကြဘူးစစ်ပြောင်နေရပြီမဟုတ်ဘူးမှာဒေါ်နန်းကြည်တောင်လေဒေါ်နန်းကြည်တောင်ဒေါ်နန်းကြည်တောင်လို့ခေါ်တယ်အဲ့ဒီတောင်နာတဝိုက်ကနေအုံနဲ့တန်နေကြတယ်မဟုတ်ဘူးမျိုးတွေကလူတွေဆိုတာတော့တောင်းတချင်းကြားနေရတဲ့ခါကြတော့သူတို့လည်းစိတ်ညစ်ရတာပေါ့လေနောက်တော့အဲ့ဒီနာပတ်လေနာမှာနေတဲ့အဲ့ဒီဒေါ်နန်းကြည်တောင်နဲ့နာဒီတတော်မှာနေတဲ့ရွာလေးတွေတဲလူအိမ်လေးတွေပေါ့ဗျာအဲ့ဒီအိမ်လေးတွေကတော့အင်းသေးသေးလေးတွေပေါ့အတဲအိမ်တော့မဟုတ်ဗျအင်းသေးသေးလေးတွေအိမ်တွေကတော့အကုန်လုံးစစ်ပေးရှောင်းရတော့ဘယ်လိုရှောင်းရလဲဆိုတော့အဲ့ပတ်လည်နာမှာရှိတဲ့တောင်တွေပေါ့တောင်တွေကိုတောင်တွေမှာရှိတဲ့တောင်တွေရဲ့ဒီအောက်တွေထဲမှာရှူလေလိုမျိုးဒီတောင်တွေအောက်တွေမှာကျင်းနေတော့ဘူးလို့မလဲဂူတွေပေါ့အဲ့လိုမျိုးတွေရှိတယ်အဲ့မှာအဲ့ကလေးမလေးတင်ထားတာကျွန်တော်ကြည့်လိုက်တယ်ပေါ့နော်ကော်မလေးရဲ့ချောပါတယ်နော်ကော်မလေးရဲ့ချောချောလေးပါလှလှလေးတောင်တောင်လေးဖြောင်းဖြောင်းလေးပေါ့နော်သူတင်ထားတယ်သူတင်ထားကြည့်လိုက်တော့မှစိတ်ဖြစ်တော့မကောင်းသူ့ကိုစိတ်မကောင်းဖြစ်တာမဟုတ်ဘူးကလေးတွေအဲ့ဒီဟိုမိုးကုတ်မှာရှိတဲ့အဲ့ဒီဒေါ်နန်းချီတောင်နာတဝိုက်ကတောင်တစ်ခုတောင်ချောတစ်ခုတည်းကရှုဘယ်လိုခေါ်မလဲဘယ်လိုဂူပေါ့ဗျာဂူပေါ့အဲ့ဂူလေးတည်းမှာဂူထဲမှာသူကအဲ့ထဲကိုဝင်ပြီးတော့ကလေးတွေအထက်မှာကြောက်တောက်ပြီးတော့အပေါ်မှာကလေးတွေအဲ့ဂူထဲမှာဝင်ပြီးတော့နေနေရ
နေပြီးတော့အဲ့ထက်မှကလေးတအုပ်ကြီးပဲကျွန်တော်တွေ့ရတယ်ခုနှစ်ယောက်ရှောက်လို့ရှိရကလေးကလေးအထက်မှပြောနေကြတယ်ကလေးတွေကစစ်ဘေးရှောင်ရတော့ဗျာကလေးတွေစစ်ဘေးရှောင်ကြည့်ပြီးတော့စိတ်မထက်မကောင်းဘူးအဲ့ဒါဘာကိုပြောချင်တာလဲဆိုတော့ဟိုတစ်ဖက်မှာစိတ်မကောင်းစရာပြောတာတစ်ဖက်မှာတော့ခင်ဗျားတို့နောက်နောက်ပြောင်းရည်မောပြောတာဒါပေမဲ့ရည်မောကြီးပြောချင်စရာကိစ္စမဟုတ်ဘူးခင်ဗျားတို့နားခံတာအောင်လို့ဒါကျွန်တော်ခုနကကောင်မကြီးလက်လာလေးချေချောတောင်းရှောင်လေးပြောတာဒါပေမဲ့တကယ်အဲ့ဒီဗီဒီယိုဖိုင်မြင်သွားရင်ခင်ဗျားတို့အဲ့ကလေးတွေကြည့်ပြီးကိုချင်းစာသွားလိမ့်မယ်အော်ငါသားလေးငါသမီးလေးငါတူလေးငါတူမလေးဆိုတော့ဖြစ်ခဲ့ရင်းဆိုတဲ့အတွေးမျိုးနဲ့ခင်ဗျားကိုချင်းစာသွားလိမ့်မယ်နော်အဲ့ကောင်မလေးရဲ့တင်ထားတာကြည့်ပြီးတော့အော်လို့တော်တော်ချင်းနေဆိုတာပဲလို့သူကပြောတယ်မနေ့ညတွေကတဲ့မနေ့ညတွေကတော်အောင်တချင်းဖြစ်နေတာတဲ့မနေ့ညတွေကဒီနေ့နေခင်းအထိတချို့တော်အောင်တချင်းချင်းပဲတဲ့နော်အဲ့တော့တချို့ကောင်တွေကသွားနောက်ထားသေးတယ်ကောင်မလေးကပြောတာကရိုးရိုးတန်းတန်းပဲမနေ့ကတော်အောင်တချင်းနဲ့ညာလုံးအိတ်မရဘူးဆိုတော့ဟာတဲ့တော်အောင်တချင်းမနေ့ကတချို့တချင်းချင်းဆိုတော့ဘာတွေလဲတဲ့သွားနောက်တဲ့ကောင်တွေကနောက်ကျသေးတယ်ဟိုမှာစစ်ပွဲဖြစ်လို့ဘာဖြစ်နေတာကိုသွားနောက်သေးတယ်အဲ့လိုကောင်တွေရှိသေးတယ်တခါကြောက်လေတိုက်ပြရနော်တလောက်ဟိုမှာချလို့မတီမလားကြည်မလားဖြစ်နေတဲ့အချိန်မှာတော့တော့ဟိုဟာထင်ပြီးဟိုလိုသွားမိတဲ့ကောင်ရှိသေးတယ်တိုက်ပြရလဲသိရတိုင်းပဲနော်အဲ့တော့မိုးကုံမှာတော့အကြည့်ကြည့်ဟိုဖြစ်သလားဆိုတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့အခုတော့ညနေပိုင်းအောင်ငြိမ်သွားပြီလို့သိရတယ်မိုးကုံမှာနော်အဲ့တော့နောင်ချိုမာကတော့ပြောနေကြတော့ဟိုမှာဟိုဘက်ချင်း TNL နဲ့ဟိုဘက်ဆက်ဆက်တဲ့သူတို့ရဲ့ဒီပြည်ပြင်းမီဒီယာတွေနဲ့သဘုံမီဒီယာတွေပေါ့ဗျာနော်သဘုံမီဒီယာတွေကများတော့ဖြင့်ဖော်ပြကြတာကတော့ TNL ရပဲမိုးနောင်ချိုမြို့ပေါ်ကဟိုအစိုးရဌာနဆိုင်ရာယုံတွေကိုဝင်ပြီးစီးမိထားတယ်လို့စီးပြီးတော့ဝင်ပြီးတော့အုပ်ချုပ်နေပြီဖြစ်တယ်လို့ဘာလို့တော့ပြောနေကြတယ်ဒါကတော့ကျွန်တော်တို့သိရတဲ့လောက်တော့အဲ့ဒါကြီးမဟုတ်သေးဘူးလို့ကြားတယ်အဲ့ဒါကြီးမဟုတ်သေးဘူးတိုက်ပွဲတွေကအဆုံးဖြတ်မပေးနိုင်သေးဘူးဒီဖြစ်တာ24နိုင်တော့မပြည့်သေးတဲ့ဒီတိုက်ပွဲတွေကအခုထိအဆုံးဖြတ်ပြေဝါမပေးနိုင်သေးဘူးလို့ကျွန်တော်သိရတယ်အပြန်လဲတော့တိုက်နေချနေကြတော့လို့ပြောလို့ရတယ်ကြောင်မဲမှလည်းအလားတူပါပဲကြောင်မဲမျိုးကတော့တိတ်ဆိတ်၆ကတ်သွားပါတယ်ဒါပေမဲ့လည်းဟိုတိတ်ဆိတ်၆ကတ်ပြီးတော့ဟိုအပြန်လဲစော်နေလှော်နေကြတော့သိတယ်ဒါပေမဲ့လည်းTNL ကကြောင်မင်းမျိုးကြီးကိုထိန်းချုပ်နိုင်ခဲ့ပြီဆိုတာမျိုးတော့ကုတီတော့ကျွန်တော်မသိရသေးဘူးပေါ့နော်ဆိုတော့အဲ့လိုမျိုးရှိတယ်ဆိုတော့မရီယာလည်းအလားတူပါပဲအဲ့တော့ခြုံပြီးပြန်ပြောရရင်တော့ခုနမိုးကုတ်ကြောင်မင်းနောင်ချိုမရီယာဆိုတဲ့အဲ့ဒီတကွင်းပေါ့ဗျာပတ်လေတကွင်းပေါ့ခုနစတူရန်လို့လည်းပြောလို့ဒီလိုပေါ့နော်အဲစတူရန်လည်းမဟုတ်ကိုလိုကန်လာနော်အဲ့လိုပတ်ပတ်လေအဲ့ဂွင်ဝင်ဝိုင်းတွေမှာဖြစ်နေတာဆိုတော့ဒါကိုကြည့်ကြတဲ့ခါတော့မြေပုံနဲ့တွက်ကြည့်လိုက်လို့ရှိရင်ကျွန်တော်ဘာကိုရည်ညွှန်းချင်တာဆိုခါတော့သဘောပေါက်နေမယ်အဲ့မှာအဲ့ဂွင်ထဲမှာဖြစ်နေတာတက်ကတော့ခုနတက်ကတော့နေမြေကိုပြန်ပြီးထိန်းချောင်းနိုင်ဖို့တော့တက်ကတော့စူးစမ်းပြင်ဆင်တိုက်ခိုက်နေသေးပဲလို့သိရတယ်။ဆိုတော့အများကြီးတော့ပြောချင်ပါဘူးတက်မတော်အနေနဲ့ကတော့ဝန်လင်းပြောရတော့ပထမတစ်ချိန်ခံရတာကအလစ်ငိုင်မလို့ခံရတာဒုတိယတစ်ချိန်ခံရတယ်ဆိုရင်တော့ဟိုစည်ရဲမှာ sorry ဆိုတာမရှိဘူးဒီစကားကျွန်တော်ပြောတာမဟုတ်ဘူးနော်ပုံချုပ်မှုကြီးမင်းအောင်လိုက်ကိုယ်တိုင်ပြောတာစည်ရဲမှာ sorry ဆိုတာမရှိဘူးစည်ရဲမှာ sorry ဆိုတာမရှိဘူးမှားသွားပြီဆိုတာလည်းမရှိဘူးမှားသွားပြီဆိုပြန်ပြင်ဖို့လည်းမရနိုင်ဘူးအဲ့တော့စည်ရဲမှာ sorry ဆိုတာမရှိဘူးအဲ့တော့ပထမတစ်ချိန်ကတော့အလစ်ငိုင်ခံရတယ်ဆိုရင်ဒုတိယတစ်ချိန်လက်ထပ်ခံရတယ်ဆိုရင်တော့ဘယ်လိုပဲဖြစ်ဖြစ်တက်မတော်ဟာနည်းနည်းတော့တက်မတော်နဲ့မတူတော့ဘူးလို့ပြောမှာဖြစ်လာတယ်အဲ့တော့တက်မတော်အနေနဲ့ကတော့လုတ်စရာရှိတာလုတ်ကြဖို့တော့လိုပြီးထင်တာပဲเนาะပြီးတော့ TNL ကသူ့ရဲ့နေမည်တွေပါဆိုပြီးတော့တကူပတူလျှောက်ချဲ့လာရင်ဗာမြန်မာပြည်ကဟိုရခိုင်မျိုးမျိုးရခိုင်ဘက်ထိပါပြေးမှုလို့လားကျွန်တော်ယူလေးမီတော့မှာစစ်မြေပြင်ဒီလိုထိုးချဲ့လာတယ်တိုးချဲ့လာတဲ့ကိစ္စတွေကိုတက်ကမထိန်တော့ဘူးမဟန်တားနိုင်ဘူးမထိန်နိုင်ဘူးမထိန်ဘူးဆိုရင်ပြောရတာမကိုက်ဘူးဆိုရင်ရဲဆက်ဆက်မလုပ်ဘူးဆိုရင်ပေါ့ဗျာကဲတဲ့ပြောရတယ်ရဲဆက်ဆက်မလုပ်ရဲဘူးဆိုရင်ပေါ့ရဲဆက်ဆက်လောက်အောင်မလုပ်ချင်ပါဘူးဆိုရင်တော့ပြေးကြတယ်ခင်ဗျားတို့အတိုင်းသွားရင်တော့ဒုက္ခကြီးကြီးရောက်နေမယ်ဒီလိုလည်းမြင်တယ်ကျွန်တော်တော့အများကြီးမှတ်ချက်မပေးချင်ဘူးတကယ်တမ်းလုပ်ချင်ရင်လုပ်လို့ရတာကြီးပါပဲဒါဘာဖြစ်လို့ဒီအဲ့ဒီဒီကြောမှာတိုက်ပွဲတွေ TNL နဲ့မန္တလေး PDF ကအကြီးကြီးတိုက်ပွဲတွေပေါ်သလဲမင်းကျွန်တော်တစ်ချက်တွေးမိတာတခုရှိတယ်အဲ့ဘာလို့ရခိုင်ပြည်နယ်မှာတန်တွဲငပလီတိုက်ပွဲတွေမှာအေးအထိနာလို့များခုဘကနေပြီးတော့အုံနေချင်းတိုက်ပွဲဖော်ပြီးခုဘကစစ်ကိုပြန်မြှူတာလားဆိုတော့မေကွန်လည်းရှိပြန်တယ်။ဒါကသဘောတဘောလည်းရှိလို့ရှိတယ်။ဘာလို့ဆိုတော့ TNL နဲ့ AA နဲ့ကမဟာမိတ်လို့ထတာဘူးဗျ။မဟာမိတ်ဖြစ်တော့သူ့မဟာမိတ်တို့ဟိုမှာထိနေပြီးဒီဘက်ကတခါပြီးစစ်မြှူပေးရတာရှိတယ်။ဒါပေမဲ့ TNL ကကျွေးကြော်ထားတယ်။ဟိုတကျွေးကြော်ထားတာတော့ဒါ10-20ခွန်ပေါ့နော်။10276စစ်စင်ရေးရဲ့ဒုတိယ line လာပါပြီဆိုပြီးတော့ကြေညာတယ်။ဒုတိယ line ပေါ့ဗျာ။ဒုတိယ line လို့ပြောတယ်။အဲ့တော့ကျွန်တော်ခုနပြောသေးပထမ line လာတော့ကတော့ရုတ်တရက်ခံလိုက်ရတယ်ပေါ့။ဒုတိယ line မှာထပ်ခံရတယ်ဆိုရင်တော့အဲ့ဒါသေကြတယ်ဒီစက်အနာမဖွဲ့စည်းတည်တယ်ဒီစက်အနာမဖွဲ့စည်းရတော်တော်အရှက်ကိုနှစ်ချမ်းသုံးချမ်းမကကွဲမယ်အဲ့တော့ကို့အရှက်ကိုအကွဲခံပါလားအကွဲခံပါလားတော့ကို့အကူပဲစဉ်းစားဟိုတချို့ပြောနေကြတော့အာဟိုတိတ်ရှိကျွန်းလာပြီးတော့တိတ်မကြောက်ဖြစ်တာပဲလို့ဘာလို့ပြောလဲပြောရင်တိတ်ရှိကျွန်းလာပြီးလို့ဖြစ်တယ်ဆိုရင်လေဓာကြီးကရှင်းရှင်းပြောရပြတိတ်ရှိကျွန်းလာပြီးပြောလို့လာလိုက်တယ်လက်ရှိကတောင်းဆုံမှုတစ်ခုမရလို့သူ့ဘက်တပည့်တွေတိုက်ခိုင်းနေဆိုတာမျိုးဖြစ်တယ်ဆိုရင်လေရှင်းရှင်းပြောရပြစောစီးတွေကလာတွေ့ခိုင်းမနေနဲ့ပေါ့ရှင်းနေရမယ်မထူးလေဘာညာတယ်လို့လို့လေနော်ညာတယ်လို့လေရှိပြန် TNL ကိုအမှုန့်ချပြလိုက်လို့ရောခုနဒီဟိုတိတ်ရှိကျွမ်းကတိတ်ရှိကျွမ်းလို့တေးဥပီကိုကျွန်တော်တို့ကြောက်နေရမှာလားဝင်လဲပြောတာကြောက်နေရမှာလားနေစားမဖြစ်တော့မဟုတ်လားနော်နေစားကဒီဘက်ထဲမှာရောက်နေပြီအဲ့တော့ဟိုအမှုန့်ချခြင်းချေလို့ရတာကြီးပါပဲခင်ဗျာကျွန်တော်အများကြီးမပြောပါဘူးဗျာအမှုန့်ချခြင်းချေလို့ရတာကြီးပါပဲ
ခင်ဗျဟိုအစိုးရတီအန်လေးခုအဲ့မှာနေမြေမှာသူရရတဲ့မြို့နယ်ခေါင်းမြို့နယ်မှာသူလှည့်ပတ်ပြီးသွားလာနေတာရှိနေတာပဲမြို့တွေမှာသူစခန်းနေထိုင်နေတာပဲတတ်တကယ်ပြန်တိုက်ချင်လေနဲ့နှစ်ချက်သုံးချက်မပြန်ရပါဘူးကုန်ပါတယ်ဗျာဒါပေမဲ့ပြဿနာကအဲ့ဒါမဟုတ်ဘူးဖြစ်နေတယ်ကျွန်တော်တို့ထင်တာလို့မဟုတ်ဘူးအဲ့တချို့ကိစ္စတွေကပြောရခက်တယ်